ကိုယ်တည်းကလူကြီးဖြစ်နေလို့အတိတွေဘလောက်ပဲကြွယ်ကြွယ်ဒီစာအုပ်ဖတ်တဲ့အခါမှာကိုမသိတဲ့အကြောင်းအရာတွေကိုသတိမမှုပြီးတဲ့အကြောင်းအရာတွေအဲ့ခါကျမှလင်းငယ်တိတော့တိထားပြီမယ်တခါကျရင်မေ့ရော်နေရတယ်ရှိတယ်အဲ့တော့မှလင်းငယ်နဲ့လက်ကနေတိပညာတွေရတယ်ပြီးတဲ့ခါကျမူတီပြန်ယူရတာတွေရှိတယ်ဒါမျိုးတွေအများကြီးရပါတယ်ဒီခင်မှာပေါ့ကျွန်တော်လှုပ်ချင်တာလေးကျွန်တော်လှုပ်သွားချင်တယ်အချိုးရှိတာလေးကျွန်တော်လုတ်သွားခြင်းတယ်ပေါ့အဲ့ဒါလေးကိုအဓိက message လုတ်ထားပါပေါ့ဒီစာအုပ်မှာလည်းအဓိကကိုရောက်နေတဲ့နေရာကနေပြီးတော့မှကိုပွားကုန်ခဲ့တဲ့အချိန်တွေကိုပြန်ကြည့်မယ်ဆိုရင်ကိုကိုချွေနေဖို့လိုတယ်ဆိုတာမျိုးပေါ့ကို crash ကကိုပဲဖြစ်ပါစေအဲလိုမျိုးဒီလိုပါဟုတ်တယ်လာပေါ့နော်ကျွန်တော်ကတော့မကျေနပ်နိုင်သေးကလေးတွေငယ်သေးတယ်ဟုတ်ပထမဒီတန်ဖိုးဆိုတဲ့စာအုပ်လေးပေါ့နော်ကျွန်တော်ဒီစာအုပ်လေးထွက်တဲ့ချိန်ကျတော့ဒီစာအုပ်လေးအတွက်အမတ်တရအစီအစဉ်လေးတစ်ခုတန်ဖိုးရှိတဲ့အစီအစဉ်လေးတစ်ခုကျွန်တော်လုပ်ချင်တဲ့စိတ်ကူးလေးရှိတယ်။စာအုပ်မထွက်ခင်နလားလောက်ပြင်ရပါတော့။ဒီစာအုပ်ကိုကျွန်တော်အမတ်တရအစီအစဉ်လေးတစ်ခုနဲ့ရောင်းလိုက်မယ်။ရလာတဲ့ဒီငွေကြေးလေးကိုဒီရင်သွင်းငယ်များစောင့်ရှောက်ရေးနေရာမှာကျွန်တော်လူမဲဆိုတဲ့စိတ်ကူးလေးရှိတယ်။အဲ့စိတ်ကူးလေးအတိုင်းပဲစာအုပ်ထွက်လာပြီးတဲ့နောက်ပိုင်းမှာကျွန်တော်အဲ့အတိုင်းပဲရောင်းလိုက်တယ်။ရလာတဲ့ဟာလေးကိုဒီမတ်ခိုင်နေငွေစီမှာလာပြီးလူတယ်။ဒီတန်ဖိုးစာအုပ်လေးအတွက်ကောကျွန်တော်ဘဝအတွက်ကောကောင်းမွန်တဲ့အမတ်တရလေးတစ်ခုဖန်တီးချင်တဲ့ရည်ရွယ်ချက်လေးနဲ့ပါဟုတ်။အလူငွေကတော့30ပါခင်ဗျာဟုတ်ဒါဒုတိယစာအုပ်မြောက်ပါဗျာဟုတ်ပထမစာအုပ်ကတော့လွန်ခဲ့တဲ့နှစ်နှစ်ခွဲလောက်ကရေးထားတာပေါ့ဘဝကစားပွဲမှာအောင်နိုင်ဖို့ဆိုတဲ့စာအုပ်ပေါ့အဲ့တုန်းကတော့ကျွန်တော်လူငယ်တွေကိုသင်တန်းပေးနေတဲ့အချိန်တစ်နှစ်ကိုဟိုလူငယ်ပေါင်း1,500-2,000လောက်ကိုကျွန်တော်သင်တန်းပေးနေရတဲ့အချိန်ဆိုတော့လူငယ်တွေအတွက်ကိုကျွန်တော်ကစကားတွေအရန်ပြောနေရတဲ့အချိန်တချို့လာဆိုရင်တစ်လတည်းပဲ10ပွဲ10ပွဲအဲ့လိုတွေပြောနေရတဲ့အချိန်ဆိုတော့အဲ့စာအုပ်ရေးတဲ့အချိန်ကျတော့လူငယ်တွေအတွက်ကိုနည်းနည်းဥတီပြီးတော့မှအောင်မြင်နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေရေးဖြစ်တယ်ဒီစာအုပ်ကတော့ပြီးခဲ့တဲ့ဒီအပတ်လပိုင်းလေးရမှာရက်ပိုင်းလေးရမှာထွက်ထားတဲ့စာအုပ်ပေါ့နော်ဒီစာအုပ်မှာကျတော့ကျွန်တော်ဒီနောက်ပိုင်းမှာကျတော့ကျွန်တော်နည်းနည်းလူကြီးတွေနဲ့နည်းနည်းတွေ့လာများတဲ့ကိုတဲ့အရေးရှင်ရှိတဲ့လူတွေတော်တဲ့သူတွေအောင်မြင်တဲ့သူတို့နဲ့တွေ့ဆုံစကားပြောလာတဲ့အချိန်များလာတဲ့အချိန်ကျတော့ဟိုဘဝနီနီလေးတွေကျင့်ဝတ်ပိုင်းတို့ဒီကိုချင်းတရားပိုင်းတို့နော်ဒီချမ်းမာရေးပိုင်းတို့ဒီအကြောင်းလေးတွေကိုထည့်ရေးထားတာပါဗျာဟုတ်အဲ့တော့ဒီစာအုပ်ဆိုတာအမားတို့အခုခေတ်လူငယ်တွေနဲ့ဆိုလို့ရှိရင်တော်တော်လေးအလန်းဝေးနေကြပြီပေါ့အမားတို့တော့မှတော်တော်ဝေးနေပြီလေဆိုတော့ဟိုအရင်တော့အမားတို့ငငယ်တော့ဆိုလို့ရှိရင်တော့စာပဲဖတ်စရာရှိတာကိုအဲပြီးလို့ရှိရင်အဲဒီဘယ်ရတမျိုးစုံမှာစာဆိုတဲ့အထက်မှာအသိပညာပူတာအများကြီးပါဒီခေတ်မှာကြတော့ဟိုဒီတိုးတက်နေတဲ့ခေတ်မှာအာယုံများစရာတွေကများတယ်လေအဲဂိမ်းပဲဖြစ်ဖြစ်အကုန်လုံးတော့စာအုပ်ဆိုတာဖတ်ဖို့နည်းသွားကြတယ်ဆိုတဲ့ခါကျတော့အခုလိုမျိုးစာအုပ်လေးဖတ်တဲ့အခါမှာစာအုပ်ထဲမှာဆရာရေးထားတဲ့စာအုပ်ထဲမှာဆိုလို့ရှိရင်ဒါနှစ်ခုကရတာမတူဘူးပေါ့နော်ဆိုတဲ့ခါကျတော့အသိပညာတွေရောဘုဟုတုတာတွေရောအများကြီးရှိတယ်လူငယ်တွေလည်းဖတ်စီကြမှာတယ်အဲအမားတို့ဆိုလို့ရှိရင်စာအုပ်နဲ့တော်တော်လေးဝေးသွားတာဖြစ်တဲ့အတွက်အခုဆိုလို့ရှိရင်အဲတနေ့ဟိုပေါ့နော်ဟိုနှစ်မျက်နှာပဲရသုံးမျက်နှာပဲရရတဲ့အချိန်လေးမှာအာဖတ်ရတာပေါ့နော်အဲ့တော့ဘာဖြစ်ရေကိုတွေကလူကြီးဖြစ်နေလို့အတိတွေဘလောက်ပဲကြွယ်ကြွယ်ဒီစာအုပ်ဖတ်တဲ့အခါမှာကိုမသိတဲ့အကြောင်းအရာတွေကိုသတိမမှုပြီးတဲ့အကြောင်းအရာတွေအဲ့ခါကျမှလင်းငယ်တိတော့တိထားပြီမယ်တခါကျရင်မေ့ရော်နေရတယ်ရှိတယ်အဲ့တော့မှလင်းငယ်နဲ့လက်ကနေတိပညာတွေရတယ်ပြီးတဲ့အခါကျမူတီပြန်ယူရတာတွေရှိတယ်ဒါမျိုးတွေအများကြီးရပါတယ်ဒါကြောင့်လည်းအမအခုခေတ်လူငယ်တွေကိုပေါ့နော်စာအုပ်လေးတွေဖတ်စေချင်ပါတယ်အဒီအားကပေါ့နော်အမတို့တွေကဒါဆရာဟိုဒီကွန်ပျူတာအနေနဲ့ဟာကိုညီပေးတာပါအဲဒီအမားတွေမကဘဲနဲ့တခြား celebrity တွေအောင်မြင်ကြောက်ကြတဲ့သူတွေလည်းအများကြီးလက်မှတ်တွေထိုးပေးထားတော့ဒါဆရာရဲ့ပညာကိုကွန်ပျူတာအနေနဲ့အမားတို့ကလက်မှတ်ထိုးပေးထားတော့ပါရှင်ဟုတ်ကဲ့ဝမ်းသာပါတယ်ဒါပေါ့နော်အနေအလူဆိုတာကလေနဲတာများတာတဲ့အဓိကကဆရာကဒီအုံနောက်ပေါ့ဒီအုံနောက်နဲ့အများကြီးအလုပ်လုပ်ပြီးသူစဉ်းစားရတယ်စာတချောင်းရေးဖို့ဆိုတာအမတို့အရင်တော့ငငယ်တော့အမကလည်းစာရေးဆရာဖြစ်ချင်တယ်ဒါပေမဲ့တကယ်တကယ်ချပြီးရေးရမယ်ဆိုရင်ဆရာဘာရေးရမှန်းမသိတော့ဘယ်ကဘလို့စပြီးရေးရမှန်းမသိဘူးတခါကျကိုယ်အထုတ်ပတ်တီလေးကိုရေးမယ်ပေါ့စဉ်းစားရတယ်စဉ်းစားတာပဲရှိတယ်တကယ်တကယ်လက်တွေ့မှာမလုပ်ဖြစ်ဘူးဟောဘောဟန်ကံပြီးဘယ်ကနေစပြီးမင်းတို့ကမှန်းမသိဘူးပေါ့နော်အဲသူကစာရေးမယ်ဆိုရင်ဏီတန်းစာကိုဏီကုန်းရှိသေးတာဟောအဲ့လိုမျိုးတွေကဒါပညာပိုင်းမှာအများကြီးကွာသွားတယ်ပေါ့အဲ့တော့ဆရာရဲ့ပညာအရေးချင်းတဲ့ကောဒါအာရတယ်အမတို့ဆိုလုံအားကပေါ့ဒါဆရာရဲ့ပညာနဲ့ရတဲ့အဲဒီပေါ့အရန်တံမိုးထားပါတယ်ဟိုကလေးတွေကိုလာလူပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ဒီစာအုပ်ဖြစ်ပုံကနည်းနည်းတော့ထူးဆန်းတယ်ပြောရမယ်ဗျာဒီစာအုပ်မဖြစ်ခင်မှာကျွန်တော်နည်းနည်းလေးဂျားထဲမှာခီးစဉ်တစ်ခုသွားတော့လင်းရင်ပြတ်ကြမလို့ဘာမျိုးတစ်ခေါက်ဖြစ်တယ်ပေါ့နော်အဲ့တုန်းကကျွန်တော်လင်းပေါ်မှာစဉ်းစားငါအခုငါ့ဘဝမှာငါအခုတည်သွားခဲ့ငါခြေနဲ့လားဆိုအဲ့တုန်းကတစ်ခေါက်စဉ်းစားဘူးလေပေါ့နော်အဲ့တုန်းကကျွန်တော်တယောက်တည်းပေါ့အဲ့ပြီးတော့နောက်တစ်ခေါက်ကျွန်တော်အမျိုးသမီးနဲ့ကျွန်တော်မိသားစုမြိတ်ကျွန်းစုတက်လေတဲ့အချိန်မှာလဲတိုက်တိုက်ဆင်ဆိုင်ပဲအဲ့ဒီလေကအဲ့လိုဟိုပြန်လာလို့မရဘူးဖြစ်နေတာလုံးဝအဲ့ထဲမှာမျောနေတာ
ကျွန်တော်အဲ့ဒီတုန်းကဆိုကလေးနှစ်ယောက်ပါတော့အရန်ဆိုးရင်နာပထမတစ်ခေါက်တော့ကျွန်တော်တယောက်ပဲတမိသားစုလုံးပြီးသွားငါတေဝါခဲ့မယ်ဆိုရင်ပေါ့အဲ့လိုမျိုးကျွန်တော်စဉ်းစားမိတယ်အခုကိုကိုကိုကျေနပ်လာပေါ့နောက်တစ်ခေါက်ကျတော့ကိုဗစ်တတိယဝေးမှာကိုဗစ်ဖြစ်ရောအဲ့ဟာကိုဗစ်ဖြစ်တော့ငါတေသွားခဲ့မယ်ဆိုရင်ငါပေါ့အောင်ငါကျေနပ်လာပေါ့အဲ့အကြောင်းအရာကိုတော်တော်စဉ်းစားရင်းနဲ့ဒီစာအုပ်ထဲမှာကျတော့ကျွန်တော်နောင်တမရချင်ဘူးကျွန်တော်မသိခင်မှာပေါ့ကျွန်တော်လှုပ်ချင်တာလေးကျွန်တော်လှုပ်သွားချင်တယ်အကျိုးရှိတာလေးကျွန်တော်လုတ်သွားချင်တယ်ပေါ့အဲ့ဒါလေးကိုအဓိက message လုတ်ထားပါပေါ့ဒီစာအုပ်မှာလည်းအဓိကကိုရောက်နေတဲ့နေရာကနေတော့မှကို့ဘွားကုန်ခဲ့တဲ့အချိန်တွေကိုပြန်ကြည့်မယ်ဆိုရင်ကို့ကိုကိုကျွေနေဖို့လိုတယ်ဆိုတာမျိုးပေါ့ကို့ crash ကကိုပဲဖြစ်ပါသေးရောအဲလိုမျိုးလေးပေါ့ဟုတ်တယ်ဟုတ်အဲ့ဒါလေးနေကျွန်တော်ဒီစာအုပ်မှာဟိုနောင်လာဘဝမှာနောင်လာမရစေချင်တဲ့ကို့ကိုကိုပေါ့နော်သူများတော့မဟုတ်ပါဘူးအဲ့လိုလေးနေကျွန်တော်ရေးဖြစ်သွားပါဗျာဟုတ်ဒီတော့မှအရင်အကြီးဟိုဘုသူတာရေးရတယ်အခုဆရာပြောတဲ့အခါကျတော့အာကျွန်မလည်းစဉ်းစားမိတာပေါ့နော်ဟုတ်ကဲ့ကိုကိုကျင်းနဲ့လားပေါ့နော်ကျွန်တော်ကတော့မကျင်းနဲ့နိုင်သေးကလေးတွေငယ်သေးတယ်စဉ်းစားမိရဗျပထမလင်းဟိုဟာဖြစ်တဲ့အချိန်တုန်းကကျတော့ကျွန်တော်ကိုကို80ရာခိုင်နှုန်းလောက်တော့ကျွန်တော်ကျင်းနဲ့တယ်လို့ခံစား20ရာခိုင်နှုန်းလောက်ကျတော့ကျွန်တော်ထပ်လှုပ်ချင်တာရှိသေးတယ်ပေါ့အဲ့လိုမျိုးကျွန်တော်ဖြစ်တယ်ပေါ့နော်နောက်ဒုတိယတစ်ခေါက်ဖြစ်တဲ့အချိန်ကျတော့ကျွန်တော်မသေးချင်ဘူးဘာလို့ဆိုမိသားစုအားလုံးပါနေကျွန်တော်ကလေးနှစ်ယောက်လည်းပါနေပေါ့နော်ကျွန်တော်မျိုးသမီးလည်းပါနေတော့ဒါဆိုရင်ငါဒီကနေရှင်တန်လွတ်မြောက်မယ်ဆိုရင်ငါဘာလုပ်မလဲပေါ့ကျွန်တော်အဲ့လိုစဉ်းစားမိရယ်ပေါ့နော်အဲ့မှာလေးပေါ်မှာပဲကျွန်တော်ဆုံးဖြတ်ချက်တွေအများကြီးကျွန်တော်ချခဲ့တယ်ပုံမှန်9ဝက်လောက်သွားမယ်ဟောင်း2နိုင်ခွဲလောက်ကြာသွားအိတ်ခီရလေလေလေးရလိုင်းရအဲ့လိုရိုက်လာလိုက်ကိုကအဲ့လိုမျိုးဖြစ်သွားလိုက်ဆိုအဲ့လိုမျိုးဖြစ်နေအဲတတိယကိုဗစ်မှာကြတော့ဘလုံးနဲ့တွတ်တူလဲဆိုတော့ကိုဗစ်ကြတော့ကျွန်တော်တို့စားကျွေးမဲ့လူရှိမှကျွန်တော်တို့ကစားရတာပေါ့လာဖို့မှပေါ့အဲ့ဒါတော့စီးလေးချားထားတာဗျာကျွန်တော်တို့လည်းထွက်လို့မရဘူးသူတို့လာလို့မရဘူးဆိုတော့ဘာလို့တသိမိလဲဆိုတေချင်းအသေးစားလေးကိုကျွန်တော်တသွင်းမိတယ်။မှကိုတေဝိုင်းဆိုရင်ကို့အတွက်ကောင်းမှုတွေဆိုရင်သူများလုပ်ပြီးမှရတာပေါ့အခုလည်းတမင်းဆိုသူများကျွေးမှရတာပေါ့ကိုလည်းသူတို့စီသွားလို့မရဘူးသူတို့လည်းကို့စီလာလို့မရဘူးပေါ့ဒါဆိုရင်ပေါ့အဲငါဒီကိုဗစ်ဖြစ်တာတော့ဒီလောက်ဖြစ်တယ်ဆိုရင်ငါတေဝါခဲ့တဲ့အချိန်ကြရင်ရောငါနောင်တရမှာလားဆိုတဲ့အကြောင်းစဉ်းစားမိတာပေါ့အဲ့မှာကျွန်တော်ထပ်ဆုံးဖြည့်ချက်ချတယ်ငါဘယ်အလုပ်တွေတော့ဖျက်မယ်ဘယ်ဟာတွေတော့မလုပ်ဘူးဘယ်ဟာတွေတော့မလုပ်ဘာတွေလုပ်မယ်ဆိုပြီးတော့ရီမန်းချက်တွေအဲ့မှာထပ်ချဖြစ်တာပေါ့အဲ့ချိန်ရီမန်းချက်အရင်ချလို့ကောင်းတဲ့အချိန်ပေါ့အဲ့နဲ့ဒီလိုနည်းနည်းထပ်ပြီးတင်တန်းလေးလုပ်ဖြစ်တယ်စာလေးရေးဖြစ်တာပါဗျာဟုတ်ကောင်းထဲကအမဟိုဒီအမအသက်40ပြည့်တဲ့ခါကျလို့ရှိရင်ပေါ့နော်အမဒါထုတ်ပတ်တီလုံမယ်လုံလုံထားတာကြာပြီ။လင်းစရာပြည့်သွားပြီ။မင်းမစနိုင်သေးဘူး။အားကိုကစိတ်ကူးပဲရှိတာပေါ့။ဒါကြောင့်ကို။ဟုတ်ကဲ့။အော်ကိုရဲ့ပညာရမဟုတ်ဘူးလေနော်။ဟိုအမတို့ဆိုတရုတ်ဆောင်တက်တယ်။ဒါပဲရှိတယ်။ဒါဒီလိုမျိုးဒီပေါ့အခုဆိုရင်ဒါစကားပြောတဲ့ခဏလေးအတွင်းမှာဆရာပြောတာတွေဘုသူတာတွေအများကြီးပဲရတယ်။ဟိုပေါ့ဟိုဟောပြောပွဲတွေဆိုလို့ရှိရင်လည်းဆရာတို့ကလိုက်ပြောပေးတယ်။ခါကြအမတို့ဆိုဟောပြောပွဲသွားလို့ရှိရင်ဆရာတို့ရဲ့ပြောတဲ့စကားတွေနားထောင်တဲ့ခါကျတော့အော်ဒါမျိုးလေးရှိပါလားဟုတ်တယ်ငါတို့ဒါမျိုးလေးသိကြမှာငါတို့လည်းဒါမျိုးအသိပညာတွေအများကြီးရတာပေါ့။အာဆရာအောင်လည်းအားလို့ရှိရင်လည်းဒီမှာဆရာနဲ့တော့ဆွေးနွေးထားပါသေးတယ်။ဒီမှာလည်းဟိုဝန်ထမ်းတွေကိုလည်းဆရာပြောပေးမယ်စိတ်သက်ခွန်အားတွေရအောင်။ခါကျလို့ရှိရင်လူဆိုတနေ့ဆရာနဲ့ဒီလက်မှတ်ထိုးတဲ့အချိန်လေးမှာသူပြောသွားတယ်လို့ပေါ့ကိုယ့်ရဲ့အစွဲတွေဟိုဖျောက်ရမယ်ပေါ့နော်။ဟိုလူတွေကအစွဲတွေရှိတယ်။အဲ့အစွဲတွေကိုဖျောက်နိုင်တဲ့အားတွေပေါ့နော်။ဒါတွေလောက်ရမယ်ဆိုဆရာဆရာဒါနားထောင်အောင်ပေါ့။ကျေးဇူးပါမှာ။ကျွန်တော်ကဟိုဒီစာအုပ်မှာဆိုရင်လေဒီစာအုပ်နဲ့ပတ်သက်တဲ့အမှတ်တရလေးတခုရှိချင်တယ်ပေါ့အဲဒီစာအုပ်ဆိုရင်လေဒီစာအုပ်နဲ့ပတ်သက်တဲ့အမှတ်တရလေးတခုရှိချင်တယ်ပေါ့ဒီစာအုပ်နာမည်ကကျွန်တော်တန်ဖိုးဆိုတဲ့ဟာလေးပေးထားတယ်အဲစာအုပ်ကာဗာလေးကစာတေချာလေးထူထူလေးလုပ်ထားတယ်ပေါ့နော်စာ printing in ဒီဈေးနှုန်းကြီးကြီးတဲ့အတွက်ကြောင့်လားတထောင်ဖြစ်သွားတာတကယ်တမ်းကျွန်တော်အဲ့လောက်မရောင်းချင်ဘူးကျွန်တော်တအမြတ်ဘာမှမရှိဘူးဒီဟာလေအဲဒါပေမဲ့အဲဒီစာအုပ်အကြောင်းကိုကျွန်တော်အသက်နည်းနည်းရှင်တယ်အသက်ရှင်တယ်ပေါ့နော်အသက်ကြီးတယ်ဆိုရင်ကျွန်တော်သားသမီးတွေကြီးလာတဲ့အချိန်ပဲဖြစ်ဟိုမြီးတွေပါရရတဲ့ဒီအသက်ရှင်တယ်ဆိုရင်တော့မှကျွန်တော်မြီးတွေကျွန်တော်သားလေးဒီစာအုပ်လေးပြပြီးငါဒီလိုလေးယူခဲ့တာဆိုတော့ဒီစာအုပ်နဲ့ပတ်သက်တဲ့ပြောစရာဟိုမှတ်တမ်းကောင်းလေးတစ်ခုဖန်တီးချင်တဲ့ URL ချက်နဲ့ကျွန်တော်လုတ်ဖြစ်လာပါဗျာဟုတ်ကဲ့ဟုတ်ပါတယ်ဒီနေ့ကတော့ဆရာကဒါဆရာရဲ့ဉာဏ်အားနဲ့ပေါ့နော်ဆရာထုတ်ထားတဲ့အခုမှန်တကယ်ဆိုလို့ရှိရင်ဆရာပြောလို့စာရွက်တွေရောပါတယ်အကုန်လုံးအကောင်စာတွေပေါ့နော်အကောင်စာတွေစာရွက်သားအစားအကုန်လုံးဟိုအကုန်ကြခံပြီးလုတ်ထားတယ်ဆိုတော့ဒါဒီဆရာရဲ့ဉာဏ်အားနဲ့ဒီရောင်းရတဲ့ပစံအလုံးဝေးပေါ့နော်အသိန်း30ကိုအမရဲ့ကလေးတွေအတွက်ကိုလာလူပေးရတဲ့အကျေးဇူးများကြီးတင်ပါတယ်အမရဲ့ကလေးတွေအကုန်လုံးကိုလည်းဒီလိုပေါ့ဒီဆရာရဲ့စာအုပ်လေးတွေတင်ထားမှာပါအဲသူတို့ကိုဒီနားလည်လာတဲ့အရွယ်ကြလို့ရှိရင်ဒီလူကြီးရာနေအမှန်ကလူကြီးတွေရင်ပေးဖတ်ရမှာပေါ့နော်ဆရာမတွေဖတ်ရမယ်အဲပြီးလို့ရှိရင်ကိုကိုနိုင်လည်းဖတ်ရမယ်ပြီးလို့ရှိရင်ဒီအတိုင်းကိုပဲဟိုဆရာမတွေကနေတစ်စိမ့်ကလေးတွေကိုဒါပြန်ပြီးတော့ပြောပြနိုင်ရမှာပေါ့နော်
ောဟုတ်အဲ့ဒီတော့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့ဒါဆရာပြောပြီးပါဟုတ်ဥစ္စာဒီအလူလေးမှာပေါ့နော်ပထမအဦးဆုံးအဲဒီစာအုပ်ထုတ်ဖြစ်တဲ့အတွက်လည်းကျွန်တော်တို့ကျွန်တော်လည်းကျေးဇူးတင်တယ်စာရေးတတ်တဲ့စာဖတ်တတ်တဲ့အဲဒီအလေးချင်းတွေဖြစ်လာအောင်ပြုစုပြောထောင်ပေးခဲ့တဲ့ကျွန်တော်ရဲ့အဖေနဲ့အမေကိုလည်းကျေးဇူးတင်တယ်ပေါ့နော်ပြီးတော့ဒီအလူလေးမှာပါဝင်လူတန်းပေးတဲ့ဒီကုစုပါရီပေါ့နော်မြောက်ရီသူ့ကိုလည်းကျွန်တော်အရင်ကျေးဇူးတင်တယ်ပြီးတော့အမတ်တရားဖြစ်သွားအောင်ဆိုပြီးတော့မှကျွန်တော်ဒီစာအုပ်လေးမှာဝိုင်းဝန်းပြီးတော့မှဒီအနုပညာရှင်အချို့တွေပါမယ်ကျွန်တော်ရဲ့ဒီမိတ်ဆွေတင်နန်းဆရာလေးပါမယ်အမတ်တရားဝိုင်းပြီးတော့ကျွန်တော်လက်မှတ်လေးထိုးပေးကြတယ်အနုပညာရှင်တွေရဲ့ဟိုကောင်းမွန်တဲ့မုံမြတ်တဲ့စိတ်ထားပေါ့နော်တကယ်တမ်းဆိုရင်တို့ကဒီအနုပညာရှင်တွေဆိုတာတို့ရဲ့ professional အလုပ်ပါဒါပေမဲ့ခင်မင်မှုတစ်ခုနဲ့အလူဆိုတဲ့အကြောင်းအရာပေါ်မှာအကြောင်းခံပြီးတော့မှတကယ်ကိုမြေတားစေတနာနဲ့ပါဝင်ပေးကြတာပေါ့နော်အဲ့အတွက်လည်းဒီဒီရှင်တွေကနေပြီးတော့မှအဲ့နော်ညလိုက်လိုက်လေကျွန်တော်ကျေးဇူးတင်တယ်ပေါ့နော်အခုလို့ဒီမှာလာပြီးတော့မှမေးမြန်းပေးတဲ့ဒီမီဒီယာတွေအကုန်လုံးလည်းကျွန်တော်ကျေးဇူးတင်တယ်ဟိုကျေးဇူးတင်ထိုက်တဲ့သူအားလုံးလည်းကျွန်တော်ကျေးဇူးတင်တယ်ပေါ့နော်အခုလိုမျိုးအမအနဲ့ဒီလိုအင်တာဗျူးပြီးတော့မှတရားလေးအမလည်းပါဝင်ပေးတဲ့အတွက်လည်းအမကိုလည်းကျေးဇူးတင်တယ်ပေါ့နော်ဒီမှာတွေ့တဲ့အချိန်မှာကျွန်တော်ဘာတစ်ခုတွေ့လဲဆိုတော့ဒီကိုဝင်လာတဲ့အချိန်မှာဒီရဝန်ထမ်းလေးတွေပေါ်ရည်မှုလည်းဒါကျွန်တော်အရင်တော့ကလည်းကျွန်တော်ဒီဆောင်းချောက်ရေးအကြောင်းတွေကျွန်တော်သွားခဲ့ဘူးတယ်တော်တော်များနေရာမှာမတူညီတဲ့အာသာချက်လေးကျွန်တော်တွေ့တယ်ပေါ့နော်ကျွန်တော်ကိုယ်တိုင်လည်းလို့လှနဲ့ချီပြီးတော့မှအဲ့လိုမိဘမရှိတဲ့ကလေးညီနားမှာသွားပြီးတော့မှအဲ့လိုနေခဲ့ဘူးလေလှုပ်ပြီးခဲ့ဘူးတော့ဟိုကျွန်တော်ကိုယ်တိုင်လည်းကြုံဘူးတယ်ပေါ့ဒီမှာဝင်လာတဲ့အချိန်မှာဝန်ထမ်းလေးတွေဟော်ရီမှုနှူးညံ့သိမ်မွေ့မှုလေးကိုလည်းကျွန်တော်ကောင်းကောင်းလေးတွေ့ရတယ်ပြီးတော့နောက်ထပ်တစ်ခုကဒီကလေးတွေကိုထားထားတဲ့ပုံစံလေးတွေစောင်းရှောင်းတဲ့ပုံစံလေးတွေတကယ်ကိုစနစ်ကျပြီးတော့တကယ်ကိုစမ်းမရေးရအရာဟိုက်ဂျင်းရပေါ့နော်စမ်းမရေးရောတိချောက်တော်တော်ပြုဆိုင်ပြီးထားထားတာကိုလည်းအတူယူစရာတွေ့ရနောက်ပိုင်းကိုလည်းတခုခုလှုပ်ဖို့ဆန္ဒလေးရှိတယ်ဆိုရင်တော့မှအမစီမှာလာပြီးတင်ယူပြီးတော့မှအတူယူလို့ရတာပေါ့နော်အလိုမျိုးပေါ့ဟုတ်အဲ့ဒီအတွက်လည်းအမလည်းကျေးဇူးတင်ပါတယ်ဟုတ်ဒီမှာလည်းတခြားအလူရှင်တွေလည်းလာလူနေရာတွေလည်းတွေ့ရတယ်ပေါ့နော်ဒီမှာလူတလို့တခြားကိုယ့်ရဲ့မျိုးတခြားနိုင်ငံဘေးနိုင်ငံမှာမဆိုတော့ဟိုဘေးမျိုးမှာမဆိုရှိတယ်ဆိုရင်လည်းဒီလိုနေရာလေးမှာသွားပြီးလူလမ်းမိကြပါလို့အလူရှင်တွေကိုလည်းဒီကနေပြီးတော့မှအထက်ဆင်ပြီးတော့ပြောချင်ပါတယ်ဗျာဟုတ်ကဲ့